အမေကိုအဖေတက်နေတာကျွန်တော်ထိုင်ကြည့်နေခဲ့ရတယ်။ယာကုဘလက်ဂျက်စကော့စကီရဲ့ငယ်ဘွားဟာငရဲကန်းတွေကိုဖျက်ဆီးနေခဲ့ရသလိုပါပဲ။ကျူဘားလိုနာမည်ပြောင်ရထားတဲ့ပိုလန်တောင်ပံကစားသမားဟောင်းရဲ့ငယ်ဘွားဟာအခြားကလေးတွေလိုပြောစရာကောင်းမနေခဲ့ပါဘူး။ကျူဘားဟာအသက်10နှစ်အရွယ်မှာကတည်းကဘဝရဲ့လမ်းဆုံးလမ်းကွာပေါ်ကိုရောက်နေတဲ့လူသားတစ်ဦးဖြစ်နေခဲ့တာပါ။ဆယ်နှစ်သားအရွယ်ကျူဘားဟာသူ့အဖေနဲ့အကိုတို့ကမိခင်ဖြစ်သူကိုရရက်ဆက်ဆက်ဓာတ်နဲ့ထိုးတက်ခဲ့တာမျက်ဝါးထင်ထင်မြင်တွေ့ခဲ့ရတာပါ။ဖခင်ဖြစ်သူကတော့မိခင်ကိုရရက်ဆက်ဆက်တပ်ဖြတ်မှုနဲ့ထောင်လန်15နှစ်ကြာခံခဲ့ရပါတယ်။အသက်10နှစ်အရွယ်မှာမိဘနှစ်ပါးစလုံးကိုငငယ်ရွယ်ရွယ်နဲ့ဆုံးရှုံးခဲ့ရတဲ့ကျူဘားငယ်ဘဝကိုခက်ခက်ခဲခဲဖျက်ဆီးခဲ့ရပါတယ်။အဲဒီကာလကလေးကဖခင်ဖြစ်သူနဲ့စကားတစ်ခေါက်မှမပြောခဲ့ပေမယ့်ဖခင်ကွယ်လွန်တော့စာပနာအခမ်းအနားကိုတက်ရောက်ပေးခဲ့ပါတယ်။ကျူဘားရဲ့ဖခင်ဖြစ်သူဟာအသက်56နှစ်အရွယ်မှာအသေးစီဘုံယောဂါနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်။ဒီစိတ်ထံရာတွေကတခါလေမှသူ့ကိုဘောလုံးလောကကနေထွက်သွားခြင်းလောက်တဲ့အထိဖြစ်စေခဲ့ပေမယ့်အဆုံးသမာတော့ကျူဘားဟာဒီလောကထဲမှာအံ့ဩစရာကောင်းတဲ့ကစားသမားတစ်ယောက်ဖြစ်လာခဲ့ပါတယ်။ကျူဘားဟာဝမ်ဆန်ကရာကော့အသင်းမှာကစားသမားဘဝစတင်ဖြတ်တန်းခဲ့ပြီးဒေါမွန်အသင်းမှာအကောင်းဆုံးပုံစံတွေပြသနိုင်ခဲ့ပါတယ်။ဒေါမွန်မှာအကောင်းဆုံးရာသီတွေဖြတ်တန်းခဲ့ပြီးနော်ဖီယိုရင်တီးနာမှာအငှားကစားသမားဘဝဖြတ်တန်းခဲ့ပါတယ်။အဲ့ဒီနောက်ဝဘက်ကိုရောက်ရှိသွားခဲ့ပေမဲ့စတင်ရောက်ရှိရဲ့ရာသီမှာဒဏ်ရာပြဿနာတွေကြောင့်ကိုဝဲတာကစားခွင့်ရခဲ့ပါတယ်။2015ခုနှစ်ဇန်နဝါရီလမှာကျူဘားကကျွန်တော်ရဲ့ကိုကြီးအထုပ်ပတိထဲမှာကျွန်တော်ဆယ်နှစ်သားအရွယ်တုန်းကကျွန်တော်အဖေကကျွန်တော်အမေကိုတတ်ဖြတ်ခဲ့တာတွေအပါအဝင်ဖြစ်ဖြစ်ခဲ့တာအရာအားလုံးကိုရေးသားထားပါတယ်။ဘာကြောင့်ဒီလိုဖြစ်ခဲ့ရတာလဲဆိုတာကျွန်တော်ဘယ်တော့မှနားမလည်ခဲ့ပါဘူး။ဘာကြောင့်လဲဆိုတာကိုယ့်ကိုအမြဲတမ်းမေးနေခဲ့တယ်။ကျွန်တော်ဘဝရဲ့ဝမ်းနည်းဆုံးနေ့မှာကျွန်တော်ဟာအတန်မာဆုံးလူဖြစ်လာခဲ့တာပါပဲ။ဒါကလုံးဝမလွယ်ခုပါဘူး။ဒါပေမဲ့ဒါဟာကျွန်တော်မေ့လို့မရတဲ့အစိပ်ပိုင်းတစ်ခုပါပဲ။အဲဒီနေ့မှာပဲကျွန်တော်ဘွားကအများကြီးပြောင်းလဲသွားခဲ့တယ်။ဒီဖြစ်ဖြစ်ကလည်းကျွန်တော်ကိုခွန်အားတွေပေးခဲ့တယ်လို့ကျွန်တော်ထင်ပါတယ်ဗျာ။ကျွန်တော်ဟာအခြားသူတွေလိုမျိုးဘွားကိုတသက်လုံးရနိုင်မှာမဟုတ်တော့ဘူး။အရင်တော့ကတော့ဒါတွေကိုမပြောပြချင်ဘူးဗျာ။မေ့ဖို့စူးစမ်းခဲ့ပေမဲ့မရဘူး။အခုတော့အားလုံးကိုပြောပြဖို့လုံလောက်တဲ့အရွယ်တစ်ခုရောက်နေပြီလေ။တသက်လုံးဒီတိုင်းပဲနေသွားရမှာပါပဲ။ကျွန်တော်မေကကျွန်တော်ကိုအမြဲတမ်းပြူးစုဆောက်ရှောက်နေတယ်လို့ခံစားရတယ်။ကျွန်တော်ဘွားမှာအခက်အခဲတွေရှိနေပေမဲ့အားလုံးကိုကြော်ဖြတ်နိုင်တာကအမေကူညီပေးနေတယ်လို့ကျွန်တော်ထင်တယ်။သူမသာမရှိရင်ကျွန်တော်ဘွားကလမ်းမရောက်သွားနိုင်ပါတယ်။ကျွန်တော်နဲ့ကျွန်တော်အကိုအတွက်ကောင်းတဲ့အရာတွေလုပ်ပေးခဲ့တဲ့အမေအတွက်သူကုန်းယူနိုင်အောင်ကျွန်တော်စူးစမ်းနေပါတယ်။ဘယ်အရာကိုမှကျွန်တော်ထက်ပိုကောင်းလာအောင်ခွင့်ပြုပေးသွားမှာမဟုတ်ပါဘူး။ကျွန်တော်ဟာအမြဲတမ်းစိုးနေတဲ့အရာတွေနဲ့အသက်ရှင်နေရတယ်ဆိုတာကျွန်တော်သိထားပါတယ်ဆိုပြီးပြောဆိုခဲ့ပူပါတယ်။ကျူဘားဟာ2009ခုနှစ်မှာပိုလန်လယ်ရွေးစင်ဖြစ်လာခဲ့ပေမဲ့2018ခုနှစ်ရောက်မှသာပိုလန်နဲ့အတူကမ္ဘာ့ဗလားဆင်နယ်ခွင့်ရရှိခဲ့တာဖြစ်ပါတယ်။လက်ရှိချိန်မှာအသက်38နှစ်အရွယ်ရှိပြီဖြစ်တဲ့ကျူဘားဟာနိုင်ငံလယ်ရွေးစင်ဘွားကနေအနားယူလိုက်ပြီးဖြစ်ပေမဲ့ငယ်မွေးချန်ပေါင်းကလပ်ဝက်စကာရော့ကော့မှာကစားသမားဘွားဖြတ်သန်းနေစေဖြစ်ပါတယ်။